စီပီချက်သားကိုပဲအရသာရှိအောင်တေချာနှက်ပြီးတော့ကြက်ပင်စင်းလေးချက်စားမှာပါအရင်ဆုံးချက်သားကိုရေဆေးပြီးတော့အရွယ်တော့အတုံးလေးတွေတုံးထားပါမယ်ဆိုင်ရလို့ဆိုရင်တော့တိတိလေးတွေတုံးတာပေါ့နော်ဒါကတော့ချီလေးကအင်စားဆိုတော့နည်းနည်းကြီးကြီးလေးတုံးထားပါတယ်ပြီးရင်စားရဲဒါရှိရဲစနွင်းရဲဂျင်းရည်လေးညှစ်ပြီးတော့ကြာညို့လေးနည်းနည်းလေးထည့်ထားပါတယ်ပဲငယ်ပြားကြီးအနောက်ပါဒီချာခဏလောက်နှက်ထားတဲ့အချိန်မှာကြက်သွန်ပြူနီချင်းနဲ့ငရုတ်သီးစိမ်းကိုလည်းကြိတ်ထားပါမယ်ဒါကတော့စီတက်ဖို့အတွက်ပါထောင်းရင်လည်းရပါတယ်ပြီးရင်ပင်စိမ်းရွက်ကိုလည်းရေဆေးပြီးတော့ဆက်ထားပါမယ်အရင်တော့ဆိုရင်ပင်စိမ်းတစ်စီးဆိုရင်လည်း200ပေါ့နော်အခုဆိုရင်တော့300ပြီးရပါတယ်ပြီးရင်ဒဲဝဲကိုစီးထည့်ပြီးတော့ကြိတ်ထားတဲ့ကြက်သွန်ပြူနီချင်းငရုတ်သီးစိမ်းကိုအရင်ဆုံးထည့်ပြီးတော့စီတက်ပါမယ်စီတက်တာမှုလာပြီဆိုရင်တော့နှက်ထားတဲ့ကြက်သားလေးကိုထည့်ပါတယ်ပြီးရင်ကြက်သားတွေကအညှီရေကုန်ပြီးအထိကိုလုံးပေးပါမယ်ဒီလေးနည်းနည်းလျှော့ပြီးတော့အဖုံးအုပ်ပြီးတော့တဲလိုက်ရင်ပေါ့ကြက်သားတွေကအရေးလေးတွေထွက်လာပါတယ်ကြက်သားတွေကထွက်လာတဲ့ပထမဆုံးအညှီရေတွေကုန်ပြီးအထိကိုတေချာလေးလုံးပေးပါမယ်စီတန်ထွက်လာပြီဆိုရင်တော့ဒါတော့ချီလီတို့ကကြက်သားလေးနည်းနည်းနူးအောင်ရဲ့အနှစ်ကလေးပူရအောင်ရဲ့ပေါ့နော်ရေလေးနည်းနည်းထည့်လိုက်ပါတယ်အများကြီးထည့်စရာမလိုပါဘူးသူကဗမာကြက်လိုမျိုးအများကြီးချက်စရာမလိုပါဘူးစီလီကြက်ကနူးလွယ်ပါတယ်ပြီးပြီဆိုရင်တော့ခင်းတင်ပြီးလေးစိတ်ခွဲထားတာလေးထည့်ပါတယ်ဒါကတော့ချီကြိုက်လို့ထည့်ထားတာပေါ့နော်မရှိရင်မထည့်လို့လည်းရပါတယ်ကြက်ပင်စင်းကိုခင်းတင်ပြီးထည့်ဖို့ရတာကောင်းပါတယ်ပြီးရင်တော့ခုနကရေဆေးထားတဲ့ပင်စင်းရက်ကလေးကိုနောက်ဆုံးအနေနဲ့အုပ်ပါတယ်ခဏလောက်မှွေးပါလေအကြိုက်ထပ်ပြီးတော့မှွေးကြမှာတော့ပေါ့နော်ဒီလေးပိတ်ပြီးတော့အဖုံးအုပ်လိုက်ရပါပြီဒီမှာဒီပင်စင်းလေးကလည်းလီးပြီးတော့ကြက်သားလေးကိုမှွေးတဲ့အရာသားလေးဝင်သွားမယ်ပေါ့နော်ချီလီကတော့ဒါကိုခက်ချက်ချက်လေးချက်ထားတာပေါ့နော်အကယ်ဆိုင်နေရလို့အရေးဆက်ဆက်လေးနဲ့စားခြင်းခီးဥကြီးတစ်စုံထည့်ပြီးတော့ရင်းနှီးလေးနည်းနည်းထည့်ပြီးတော့ချလိုက်ရင်လည်းရပါတယ်ဒါဆိုရင်တော့ဟင်းရည်ပြပြခက်ဆက်ဆက်ကလေးနဲ့ထမင်းလေးနဲ့ဆန်းစားရင်လည်းစားလို့ရတာပေါ့နော်စီပီချက်ကိုအရသာသေးချာနှက်ပြီးတော့ချက်စားရင်ဗမာချက်လိုပဲစားကောင်းပါတယ်